twin ပေါ့ဟုတ်ကဲ့တပီးတယောက်ကိုမျိုးသမီးဝိုင်းတော်ကြီးရဲ့အနေနဲ့စပြီးတော့လေဟုတ်ကဲ့ဒီ twin သင်ပေးခဲ့တာပါမြာရွှေပြီးရွှေပြီးစီလီလီလီစီယာကုန်းကုန်းမာလို့မေလီလီလီမေဆာတော့ကုန်းမာလာကုန်းပန်းမြာသူရဲ့ပညာအဝေးကိုလေဟုတ်ကဲ့ဟုတ်ကဲ့လေးနေအချိန်မှစပြီးတော့လေဟုတ်ကဲ့အချင်းဆိုတဲ့ပြောတဲ့စကားပြောတဲ့ဒီဆိုတဲ့အချိန်ငယ်တည်းကသူကဒီဗီဇမျိုးစေ့ကိုညှင့်ညင်ပေးခဲ့တာအခုနဲ့မောင်နှမ2ယောက်ပန်းမြတ်ရွှေဖီးလို့အမည်ရတဲ့တချင်းကိုကျမကစောင်းနဲ့ဆိုဒီပြီးတော့လေဟုတ်ကဲ့ကိုကဆိုင်းဝိုင်းနဲ့အဲ့လိုလေးတင်ဆက်ချက်ပါတယ်မသိလားဟုတ်ကဲ့ရှင်